ဒီနေ့ unboxing လုပ်ပြီးမှာတော့2022ထဲမှာအသစ်ထွက်လာတဲ့ Mi user တွေအနေနဲ့အသစ်လို့ထင်တဲ့ Redmi Note 11 SE လေးကိုကျွန်တော်တို့ unbox လုပ်ပြီးမိတ်ဆက်ပေးမှာဖြစ်ပါတယ်ပြောရရင် Note 11 SE ကဒီ end user တယောက်အနေနဲ့ဆိုရင်ငါတို့တော့ Note 11 series ထဲမှာအသစ်လို့ထင်ကောင်းထင်လိမ့်မယ်တကယ်ကအသစ်မဟုတ်ပါဘူး Poco M3 Pro ကို China version အနေနဲ့ Note 11 SE ဆိုပြီးတော့ထုတ်လိုက်တာဖြစ်ပါတယ်ကင်မရာပိုင်းအနေနဲ့ဆိုရင်လည်း Note 10 5G နဲ့ Poco M3 Pro မှာလိုပဲသူ့ရဲ့48 megapixel main camera 2 megapixel macro camera ပဲပါမှာပဲပေါ့ China version ဖြစ်သွားတဲ့အညီ depth sensor တွေဖြုတ်သွားပြီပေါ့ကျွန်တော်တို့ Note 10 5G unboxing လုပ်တဲ့အချိန်တုန်းကကျွန်တော်တို့ global လုံးကိုဖောက်ပေးခဲ့တာဗျာအဲ့ဒီအချိန်တုန်းကဆိုရင်လည်းNote 10 5G အခု China version ကိုင်တဲ့ညီကိုတွေကမေးတယ်ပေါ့နော်ကျွန်တော်တို့မှာကင်မရာတစ်လုံးမပါဘူးဆိုတော့အများနဲ့Mi က China version တွေထွက်တဲ့အခါမှာအဲ့ depth sensor camera ကိုဖြုတ်ခဲ့တာပေါ့နော်ဒီ Note 10 5G မှာဆိုရင်လည်း global ကိုဝင်ရင် travel camera ဆက်ရရမယ်ဗျာ Note 10 5G China ကို global ပြောင်းသုံးတဲ့သူတွေဒီ dual camera ဆက်ရနေပဲသုံးလို့ရတယ်ပေါ့ဒီမှာဆိုလည်းအတူတူပဲ Note 11 SE ပေါ့ Note 11 SE မှာဆိုရင် Poco M3 Pro နဲ့ပုံစံလေးတကယ်တဲ့အတူတူပဲပုံပြပေးမယ်အဲ့တော့2022မှာထွက်လာတယ်ဆိုပေမဲ့ဒီ2021မေလကထွက်ခဲ့တဲ့ Poco M3 Pro နဲ့ hardware spec အားလုံးတပုံစံနဲ့တူညီပြီးတော့ design သွင်းပြင်ပါတပုံစံနဲ့တူညီတယ်ဗျာတူညီပြီးတော့ကင်မရာတစ်လုံး shot ဖြုတ်ပြီးတော့စလုံးကို Redmi လို့ရေးပြီးထုတ်လာတဲ့ဖုန်း Note 11 SE လို့ပြောလို့ရပါတယ်ပုံလေးကြည့်လိုက်ပါတော့ကျွန်တော်ပြပါမယ် Poco M3 Pro ရဲ့ပုံလေးကိုပြပေးတာပေါ့နော်ဒါ Poco M3 Pro 5G ဒီကောင်ဒီကျွန်တော်တို့ RAM 128ကိုအခုဈေးဆို 36,000 ကျော်နဲ့ဝယ်လို့ရတယ်ဗျာ hardware spec အတူတူပဲဒီကောင်ဝယ်မယ်ဟဲ့ဆိုရင်ကင်မရာတစ်လုံးအပူပါသေးတယ်သူက48 megapixel main camera 2 megapixel macro camera 2 megapixel depth sensor ပေါ့နော်ကင်မရာနေရာကိုကျွန်တော်ကြော်ပြလိုက်မယ်ဒီမျိုးပေါ့နော်ဒီလိုပေါ့ travel camera setup နဲ့ဝယ်လို့ရမှာကဲကျွန်တော်တို့ရဲ့အခုအသစ်လို့ထင်တဲ့ Note 11 SE ကိုကျွန်တော်ပြပါမယ်ပုံစံဒီဇိုင်းသားနာလေးကြည့်ထားနော်ဒီမဲ့ Poco ဆိုတာလေးတွေ့ရနော်အဲ့နာမှာ Redmi လို့ပြောင်းရေးပြီးတော့ကျွန်တော်တို့ကိုမီကနေပြီးတော့ကျဲထင်းလိုက်ပါတယ်ကြည့်ပါဒါကျွန်တော်တို့ဒီမဲ့အခုကျွန်တော်တို့ကို2022မှာ model အသစ်ဆိုပြီးရောင်းနေ Note 11 SE ဖြစ်ပါတယ်ဒါ Redmi Note 11 SE China version မှာဒီကောင်မှာတော့ကျွန်တော်တို့travel camera setup မဟုတ်တော့ dual camera setup ပဲဖြစ်မှာပေါ့နော်အဲ့တော့ပါတဲ့ကျွန်တော်တို့ hardware spec တွေဒီမဲ့ပြောတဲ့အတိုင်းအားလုံးအတူတူပဲပေါ့နော်ကျွန်တော်တို့ 900 mAh နောက်80 watt quick charging dual speaker မပါဘူးအဲ့တော့နောက် Dimensity 700နဲ့ပဲလာတယ်ဗျာအော်ဒီမှာကြည့်လိုက်ပေါ့နော်ပုံတွေအားလုံးနောက်ကင်မရာဆက်ရက်လေးလေးပြမယ်ပေါ့နော်ကျွန်တော်ဒီမယ် CPU ကဒီမယ် Dimensity 700 Note 10 5G Poco M3 Pro အတူတူပဲအဓိကတော့ဗျာ Poco M3 Pro ရဲ့ China version ဒီ Note 11 SE လို့ပြောလို့ရပါတယ်ဒါကို Poco M3 Pro ဝယ်မယ်ဟိတ်ဆိုရင်ကင်မရာ travel camera ဆက်ရက်ဖြစ်ပြီးတော့ကင်မရာ3လုံးသုံးလို့ရမယ်ပေါ့နော်ဒါကျွန်တော် Note 11 SE ရဲ့ပုံပြပေးတာဖြစ်ပါတယ်เนาะဒါကျွန်တော်တို့ဒီမဲ့dual camera setup ပဲပါမယ်ပေါ့နော်ဒီအောက်ကအပိတ်ကြီးဖြစ်သွားပြီChina version ဖြစ်သွားတာနဲ့အညီအပိတ်ကြီးဖြစ်သွားပြီပေါ့နော်ဒီမဲ့အဲ့တော့48 megapixel 2 megapixel macro ပါမယ် selfie camera ကတော့နှလုံးလုံး M3 Pro ပဲဝယ် Note 11 SE ကိုပဲဝယ်ကျွန်တော်တို့ဒီဗာနဲ့ရမှာတော့ဆိုတော့8 megapixel selfie camera ရမှာဖြစ်ပါတယ်အဲ့တော့စာတန်းလေးပြောင်းပေးလိုက်တယ်ကျွန်တော်တို့ကိုရောင်းတာက Note 11 SE ဆိုတာ Poco M3 Pro ရဲ့ China version လို့ပြောလို့ရပါတယ်ဒီ Redmi ဆိုတဲ့နေရာလေးမှာsorry မဲ့ Poco ဆိုတဲ့နေရာလေးမှာကျွန်တော်တို့ Redmi ဆိုပြီးတော့ရောင်းလိုက်တာဖြစ်ပါတယ်ဒါတော့ကျွန်တော် Note 11 SE ကြည့်မယ်လောလောဆယ် Dimensity 700နဲ့ဝင်တဲ့ Mi ဖုန်းထဲမှာဈေးကြီးဆုံးပါပဲနောက်ဒါကျ Poco M3 Pro ပေါ့เนาะအတူတူပဲPoco M3 Pro ရဲ့ China version ဆိုရင် Note 11 SE လို့ပြောလို့ရပါတယ်ကြည့်တော့ Note 11 SE လေးကိုကျွန်တော်စဖောက်အောင်ပါเนาะဒါ Note 11 SE ကျွန်တော် China version ဖြစ်သွားတဲ့အညီဒီမဲ့အားလုံးဒီတရားစုပ်တွေနဲ့လာပါတယ်တရုတ်စာတွေနဲ့လာပါတယ်เนาะ display quality ကလည်းအတူတူ brightness ဆိုလည်း400 nit ထိပဲရတာเนาะကျွန်တော်ဒီမှာအဲ့တော့ဒါ Note 11 SE မှာပါတဲ့ဟာအရင်ကြည့်လိုက်အောင်เนาะကျွန်တော်ရှုံနေလို့အားလုံးက Note 11 SE နှလုံးလုံးဖောက်မယ်ဗောနော်ဖောက်တာတော့အဲ့တော့နော်ဒီမှာကျွန်တော်တို့ဒါဆီလီကွန်ကြည့်ပါမယ်ဒီမဲ့ဒါ
Redmi Note 11 SE လေးပါအပြအောင်ပေါ့လှတာတော့လှတယ်ဗျာသူမော်လှတာမဲ့ညစာခတ်မယ်ပေါ့နော်ဟိုကျွန်တော်တို့ Note 10 5G နဲ့ hardware spec ချင်းတူတယ်ဆိုပေမဲ့ဒီစောက်ပုံ big quality နောက်ကအသားနာလေးကတော့သူက plastic bag ကိုပဲ glass ပုံစံမျိုးကြီးကြီးလင်းလင်းလေးဖြစ်အောင်လုပ်ထားတာတော့တော်တော်လှတယ်ဗျမြင်ရတာတော့အဲ့တော့ Note 11 SE ရဲ့ design အသားနာလေးပါကင်မရာကတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီမဲ့ 48 megapixel ပါမယ်2 megapixel depth sensor ပါမယ်ပေါ့ sorry 2 megapixel macro ပါမှာ depth sensor ဒီမဲ့ဖြုတ်ထားဒီကောင်တော့ပါမှာမဟုတ်ပါဘူးเนาะဒါနောက်အသားနာလေးကတော့မြင်တဲ့အတိုင်းပဲတော်တော်လှပါတယ်ပြောင်လေးပေါ့เนาะလက်ရတော့ထင်မှာပေါ့ဗျာထုံးစံတိုင်းတရားကာရင်တော့ဒီနားမှာPoco M3 Pro ဆိုရင်ဒီနားမှာ Poco ဖြစ်သွားမယ်ပေါ့ဒီမှာ 3.5mm audio jack ပါမယ် Iron Blaster เนาะ speaker လေးဒီကောင် mono ပဲပါမှာဒီကောင် Iron Blaster တွေပါမယ်နောက်ဒီဘက်ဘေးက power up down key ရယ်နောက် fingerprint sensor ပါမယ်အောက်မှာ speaker ပါမယ် Type C port mic ပါမယ်ဒီဘက်ကတော့ screen injector ပေါ့เนาะကျွန်တော်တို့ဒါပဲပေါ့ camera band ကတော့အရင်ကြီးထွက်တယ်လို့မခံစားရပါဘူးတီးတီးလေးပါပဲเนาะကျွန်တော် camera band လေးကတော့ okay ရပြီပေါ့เนาะအဲ့တော့ pan show နဲ့ပဲလာတယ်ပြီးတော့မှနှစ်ခုချင်းကြည့်မယ်เนาะဒါက Redmi Note 11 SE plastic bag ကြီးပဲဒီမဲ့တော့ Casio မနေဘူးသူက22.5 watt ထိရှိတဲ့ခေါင်းကိုထည့်ပေးထားတာ18 watt ခေါင်းမဟုတ်ဘူး22.5 watt ရှိတဲ့ခေါင်းကိုထည့်ပေးထားတာ display က400 nit ဆိုတော့အရင်ဟိုအလင်းရောင်ကြီးကောင်းကြီးတော့မဟုတ်ဘူးပေါ့เนาะပုံမှန် Note 10 5G မှာရတဲ့ result ကို4သိန်းကျော်နဲ့ဝယ်ရမှာ RAM 8128ကိုအခုပေါက်သေးနေပေါ့နော်လက်ရတော့နည်းနည်းထင်မယ်။နောက်သူကဗျာဒီကျွန်တော်တို့ flat design မဟုတ်တော့ဘူး cap design လေးနဲ့ဖြစ်သွားပြီပေါ့နော်။ဒါကျွန်တော်တို့ Redmi Note 11 SE 8128ကိုတော်တော်ဆယ်ပေါက်သေး4သိန်း1000 4သိန်း1000ပေါ့နော်။ Okay အဲ့တော့ sync adapter လေးနဲ့တော့တစ်ချက်ကြည့်အောင် sync cap ကဘယ်နှကတ်တော့sync cap ကကျတော့ hybrid sync slot လို့ပြောမှာပေါ့နော် sync cap 2ကတ်ထည့်မယ်ဟိဆိုရင် memory cap ထည့်လို့မရဘူး sync cap 1ကတ် memory cap ဆိုရင်တော့အဆင်ပြေတယ်ဗျကျွန်တော်လက်ပေါ်မှာတင်ပြီးပဲခဏเนาะကျွန်တော်ဒီမှာအဲ့ဆိုရပြီလောက်ဆိုရပြီပေါ့နော် global run chain ပြီးသုံးလို့ရတယ်သူက global run chain မ chain ဘူးဆိုရင်တော့သူဒီထဲမှာ basic Google service မပါလာဘူးဗျကျွန်တော်ပြပေးမယ် account access ထဲမှာbasic Google service မပါဘူးเนาะအဲ့တော့ global chain ပြီးမှသုံးလို့ရမှာချက်ချင်း chain လို့ရတယ်ဘယ်ဆိုင်မှာပဲဝယ်ပါเนาะဒါကတော့ကျွန်တော်တို့ Note 11 SE RAM 8 128GB version မှာဒီနှုန်းအနေနဲ့လောလောဆယ်ကာလာပေါက်သေးအနေနဲ့ဆိုရင်4သိန်း1000ပါဒီကောင်မှာကျွန်တော်တို့ Mi Bright to Performance ကြိုက်တယ်ဆိုတဲ့သူတွေဒီကောင်ကိုကျွန်တော်တို့ဝယ်ဖို့မညွှန်းပါဘူးဘာလို့ဆိုတော့ဒီကောင်က IPS LCD 90Hz 6.5 inch display နဲ့လာတယ်ပြီးရင်ဒီ Dimensity 900ဆိုတာကျွန်တော်တို့3သိန်းကျော်နဲ့ Note 10 5G တို့ Note 11E တို့ဝယ်လို့ရတယ်နောက်ထပ်မကောင်းတဲ့တစ်ချက်ကဗျာဟို81 quick charging ပဲပါတယ်4သိန်းပေးပြီးတော့မီဖုန်းနောက်ထပ်တစ်ချက်အနေနဲ့ထက်မကောင်းတာပြောရမယ်ဟဲ့ဆိုရင်ဘာလို့ဆိုတော့ dual speaker မပါဘူးဗျာအဲ့ဒါနဲ့တင်စိုးတယ်ပေါ့နော်ကဲအဲ့တော့တကယ်လို့ကိုက Note 11 SE ကိုဝယ်မယ်ဟဲ့ဆိုရင်ပါမဲ့ပစ္စည်းတွေကတော့ Silicon phone 22.5 watt charger ရဲ့အားသွင်းကြိုးရဲ့ပါမှာပဲ Note 11 SE ကဒီမဲ့ China version ပေါ့နော်ဒီမဲ့ global version Poco ဟလာအားလုံးဒီအတူတူကြီးပဲပေါ့နော်ပုံစံအသားနာဒီဇိုင်းကြီးကဈေးရတာ Note 11 SE မှာစွတ်ကြီးသွားတာပေါ့နောက်ကင်မရာကဒီမဲ့အင်မဟုတ်တော့ဘူးပေါ့နော်ဒီမဲ့ travel camera setup ဖြစ်သွားပြီဟလာကျွန်တော်ကြည့်လိုက်ပါဒီမဲ့ကင်မရာဒီမဲ့တစ်လုံးနှစ်လုံးသုံးလုံးပါပါတယ်ထိပ်ဆုံးကတော့48 megapixel ဒုတိယကတော့ကျွန်တော်တို့ depth sensor macro ပေါ့တတိယ depth sensor ပါလာပြီပေါ့နော်ဒါ Poco M3 Pro 5G version ပါနော်တူတူပဲဖတ်တဲ့ result ပါညာလဲကျွန်တော်အတူတူပါပဲအတန် speaker ပါတယ်အတန်ထွက်တာလည်းအတူတူပါပဲကျွန်တော်တို့ဒီမှာအပြင်မှာရှင်ကြည့်ရင်လည်းသိတာပါကျွန်တော်မကြော်တော့ဘူးเนาะဒါ4မိနစ်လောက်တော့ကြာမယ်ကြည့်လိုက်ပါပြီးခံပြီးတော့ဒီတော့ကျွန်တော် comment ဖတ်ပြီးမယ်ပေါ့နော်အပေါ်ကတော့Redmi Note 11 SE 5G ရဲ့ color result အောက်က Poco M3 Pro ရဲ့ color result အားလုံးအတူတူပါပဲ
ကဲအဲ့ဒါဆိုရပြီထင်ပါတယ်နော်အဲ့တော့ပါတဲ့ speaker ကတော့အားလုံးမြင်တဲ့အတိုင်းပဲပေါ့နော် mono speaker ဒီကောင်လေးပဲပါတယ်သူရဲ့ speaker ကကျွန်တော်တို့နှလုံးလုံးက mono speaker ပဲဆိုပေမဲ့အတန်ထွက်မိုက်တယ်base တန်လေးထုတာမစိုးဘူးပေါ့နော် mono speaker ထဲမှာကောင်းတယ်ဆိုတဲ့အထဲမှာပါတယ်ဒါပေမဲ့ဒီကောင်လေးကဟိုမီနေဖြစ်သွားပြီလေဗျာမီ brand တွေကလာတဲ့ကောင်လေးဖြစ်ပြီးတော့ dual speaker မှာထည့်ထားတာတော့မမိုက်ဘူးပေါ့နှစ်ခုလုံးရဲ့ဒီရုပ်ထွက် quality result ကတော့အားလုံးမြင်နေတိုင်းပဲ color accuracy brightness တွေအားလုံးဒီရတဲ့ result Note 11 SE 5G ကိုပဲဝယ် Poco M3 Pro ကိုပဲဝယ်အားလုံးရတာအတူတူပဲဖြစ်မှာပါအဲ့တော့ဈေးပဲကွာမှာပေါ့နော်အဲ့တော့ဒီ Note 11 SE ကိုဝယ်မယ်ဟိဆိုရင်တော့ကျွန်တော်တို့ကChina ကနေ Global Run ပြောင်းသုံးရတဲ့ဒုက္ခရှိမယ် Poco M3 Pro ကိုဝယ်သုံးမယ်ဟိဆိုရင်တော့ဒါတွေသုံးလို့ရမယ်ပါတဲ့ camera feature တွေကိုနည်းနည်းကြည့်အောင်အတူတူပဲနေမှာပါเนาะ camera feature လဲဒါ global နဲ့ one နဲ့နည်းနည်းကွဲသွားတော့ပဲကွာရင်ကွာမှာပေါ့เนาะကျွန်တော်တို့မိုးမှာအဲ့တော့ဒီမှာမြင်တဲ့အတိုင်းပဲကျွန်တော်တို့9 move to 48 megapixel short video panorama slow motion AI watermark ကဒီကောင်က AI watermark ပါတယ်ဒီကောင်ရဲ့ AI watermark ကအပေါ်မှာရွေးလို့ရမယ်ထင်တယ်အဲ့ဒီဟာပဲရှိမယ်ပေါ့เนาะ edit လုပ်လို့ရတာကဒါကကျွန်တော် button တွေကို edit လုပ်ပြီးထားလို့ရတာ AI watermark ဆိုတဲ့ feature လေးကတော့ဒီမှာမပါဘူးပေါ့เนาะအဲ့ဒါတော့ update လုပ်ရင်တော့ပါကောင်းပါနိုင်တယ်နောက်ကွဲမှာတော့ဗာရှိတော့ဆိုတော့ဒီ Note 11 SE ကို China version အနေနဲ့သုံးရင်တော့ကျွန်တော်တို့ကတခါတည်း recording ပါမယ်ပေါ့ဒီကောင်တွေကတော့ Poco M3 Pro တွေကတော့သုံးမယ်အဲ့လိုမျိုးဆိုရင်တော့ recording ပါလေအတန်ဖမ်းနေသည်လို့អော်မှာဖြစ်ပါတယ်နောက်ဒီကောင်က China version မှာဆိုရင်တော့ second space ပါမယ် second space သိရမလား second space ဆိုတာဖုန်းကနေပြီးတော့ဟိုသုံးတာဒီကောင်မှာလည်း second space ပါမယ် floating window တွေပါမယ် gain turbo တွေပါမယ်gain turbo မှာ gain တော့မတွေ့ဘူးလေနော် gain turbo မှာဒီကောင် answer con handbrake ပါလားPoco M3 Pro မှာတော့ answer con handbrake မပါဘူးเนาะဒီကမြင်သလောက်ပေါ့ဒါမှထားပါအဲ့တော့ဒါ M3 Pro တကယ်လို့ gaming စမ်းကျင်နေဟိဆိုရင်ပြောပေါ့เนาะကျွန်တော်နောက်ရက်ကိုစမ်းပြီးမယ်ကျန်တာအားလုံးကတော့အတူတူပါပဲเนาะအဲ့တော့ camera ပါညာခုကတာအတူတူပဲပေါ့အဲ့တော့ဟိုကျွန်တော်တို့အဲ့တော့ဒီဖုန်းနှလုံးကိုအကျန်းပေါ့เนาะ unboxing နဲ့ first impression တွေနဲ့ပြောရရင်ဒီ Note 11 SE Pro ဒီ2022မှာထွက်လာတဲ့ဖုန်းတစ်လုံးလို့ဆိုပြီးမြဲတကယ်တမ်းပြောရရင်ပြီးခဲ့တဲ့နှစ်2022ကထွက်ခဲ့တဲ့ Poco M3 Pro ကို China version အနေနဲ့ထုတ်ပေးလိုက်တာဖြစ်ပါတယ်ဒီကျွန်တော်တို့ design သားနာမှာ Poco နေရာမှာ Redmi ဆိုပြီးရေးလိုက်တာရေ camera တစ်လုံး weight short ပြီးတော့မီကနေပြီးတော့ Note 11 SE ဆိုပြီးထုတ်တဲ့ဖုန်းတစ်လုံးဖြစ်ပါတယ်ဒီကောင်ရဲ့ global version ကတော့ကျွန်တော်ဒီမှာရှိမှလည်းပြခဲ့ပြီပေါ့နော် Poco M3 Pro ဖြစ်ပါတယ်ဈေးကလည်းကွာတယ်ပေါ့ဗျာ Note 11 SE ကိုဝယ်မယ်ဟိဆိုရင်8128ကို4,000,000ဝန်းကျင်နဲ့ဝယ်ရမှာဖြစ်ပြီးတော့ဒီ M3 Pro ဝယ်ရမယ်ဟဲ့ Poco M3 Pro ဝယ်မယ်ဟိဆိုရင်တော့6128 version ကို36,000ကျော်ဝန်းကျင်နဲ့ဝယ်ရမှာဖြစ်ပါတယ်ရွေးချယ်တာတော့ကိုယ်စိတ်ကြိုက်ရွေးချယ်ပေါ့ဒီကောင်တွေရဲ့အားနည်းချက်ကလည်းကျွန်တော်ရှေ့မှာပြောခဲ့သလိုပဲဒီကောင်တွေဒီ IPS LCD 90Hz နဲ့လာတယ်ဒါပေမဲ့ Full HD display တော့ကြည့်ရတာမှန်ပေမဲ့ဟိုအခြား brand တွေနဲ့ရှင်တော့မိုက်တယ်ပေါ့နော်ဒီ Mi brand ချင်းပဲဟိဆိုရင်ဒီကောင်ရဲ့အရန်မမိုက်ဆုံးအချက်တစ်ခုကိုပြောပါဟိဆိုရင် dual speaker လေးပါလာရင်တော့ပုံမိုက်တယ်ဒါပေမဲ့သူ့ရဲ့ mono speaker တွေကနားထောင်ရတာတော့တော်တော်အဆင်ပြေတယ်နောက် Dimensity 700ကလည်းလောလောဆယ်လက်ရှိ daily usage သုံးဖို့အဆင်ပြေတယ်နောက်ကျွန်တော် Snapdragon 680ကျွန်တော်တို့မသုံးချင်ဘူးပေါ့နော်အဲ့ဒီထက်တော့ patch တွေဘာတွေကိုစောင့်မယ်ဟိဆိုရင်ကောင်းကောင်း handle လုပ်နိုင်သေးတဲ့အနေအထားမှာတော့ရှိတယ်အဲ့တော့ရွေးချယ်တာတော့ကိုယ်စိတ်ကြရွေးချယ်ပြီးဒီလောက်ဆိုဟိုဝယ်နိုင်ပြီလို့ထင်ပါတယ်အဲ့တော့ဒီနေ့ unboxing ကတော့ဒီလောက်ပဲပေါ့